င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇူလိုင်လ12ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။သတင်းတွေထဲမှာတော့အရခတက်တော်အေအေကတန်တွဲနဲ့မောင်တော်ကစစ်ကောင်စီတပ်ရဲ့စခန်းကြီးနှစ်ခုကိုသိမ်းပိုက်လိုက်ပါတယ်။ရှမ်းမြောက်လာရှိုးမြို့ကရက်ွက်တစ်ထဲနေရ3ခုလောက်မှာမနေ့ကလက်နက်ကြီးကြီးကြရောက်ခဲ့တာကြောင့်အမျိုးသားတစ်ယောက်ထိမှန်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာအရခတက်တော်အေအေကတန်တွဲမှာကြံတဲ့လက်ကျန်စစ်ကောင်စီတပ်ရဲ့စခန်းကိုသိမ်းပိုက်လိုက်နိုင်တဲ့အကြောင်းသတင်းပေးပို့ချက်ထိုင်းမြန်မာနယ်စပ်ဖျားသုံးစုမှာလောင်ကစားဝိုင်းတွေဘလိုမျိုးရောက်လာကြပါသလဲစီရေးပဋိပက္ခနင်းမြေတွေတဲကပြည်သူတွေအတွက်လိုအပ်နေတဲ့အခြေခံကျန်းမာရေးစောင့်ရှောက်မှုတွေကိုကူညီပေးဖို့ NUG ကနိုင်ငံတကာကိုတောင်းဆိုလိုက်တဲ့အကြောင်းနဲ့ကရနီပြည်မော်ချီဒေတာကကလေးတွေနဲ့ကိုဝင်ဆောင်တွေအတွက်ကျန်းမာရေးစောင့်ရှောက်မှုဘာကြောင့်ခက်ခဲနေရတာလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်တန်တွဲနယ်မောင်တော်မြို့နယ်ရှိစစ်ကောင်စီတပ်စခန်းနှစ်ခုကိုအရခတတော်ရေကထပ်မံတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။တန်တွဲမြို့ကနောက်ဆုံးလက်ကျန်တပ်ရင်းငပလီမြို့အခြေစိုက်ခရယာငါငါနဲ့မောင်တော်မြို့အခြေစိုက်မကြီးချောင်းစခန်းတို့ကိုရေကအပြစ်သက်သိမ်းပိုက်လိုက်ပြီဖြစ်တယ်လို့အရခတတော်တရင်ပြန်ကြားရေးဌာနကမနေ့ကညတရင်ထုတ်ပြန်ပါတယ်။ဒီကြောင့်အသေးစိတ်ကိုတရင်လွှာမှာတင်ဆက်ထားပါတယ်။ရှမ်းမြောက်လာရှိုးမြို့ရက်ွက်တစ်ထဲကနေရ3ခုလောက်မှာမနေ့ကလက်နက်ကြီးကြီးကြရောက်ပောက်ကွဲခဲ့တာကြောင့်အမျိုးသားတယောက်ထိမှန်သေဆုံးသွားပါတယ်သေဆုံးသွားတဲ့သူကခရီးရန်ဓမ္မဆရာတော်တစ်ပါးဖြစ်တယ်လို့နှိဆက်သူတယောက်ကပြောပါတယ်မနေ့ကလက်နက်ကြီးပစ်ခတ်မှုတွေတဲ့လာရှိုးမြို့ရဲကအာထကတစ်ကျောင်းထဲမှာလည်းလက်နက်ကြီးကြီး၄လုံးကြရောက်ပောက်ကွဲခဲ့တယ်လို့ဆိုပါတယ်ထိခိုက်ပျက်စီးမှုအခြေအနေကိုတော့အသေးစိတ်မသိရသေးပါဘူးကရင်ပြည်နယ်ကော့ကရိတ်မြို့မြောက်ဘက်ချမ်းမှာကရင်မြို့တာလူမြောက်ရေးတပ်မတော် KNL ပူးပေါင်းတပ်နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့မြေပြင်တည်ရင်အရင်းမြစ်တွေကပြောပါတယ်။မနေ့ကမနေ့ပိုင်းကစပြီးတော့ကော့ကရိတ်မြို့မြောက်ပိုင်းမြတ်ပတိုင်ကျေးရွာအုပ်စုမှာတိုက်ပွဲတွေဖြစ်ပွားနေပြီးနှစ်ဖက်ထိခိုက်သေဆုံးမှုအသေးစိတ်ကိုမသိရသေးပေမဲ့စစ်ကောင်စီဘက်ကတော့အင်အားထပ်မံဖြစ်တင်းနေတယ်လို့ဆိုပါတယ်။ကချင်ပြည်ဝိုင်းမော်မြို့ကလမ်းပေါ်မှာဓာတ်ထိုးသွင်းတံရနဲ့သေဆုံးနေတဲ့အမျိုးသားရုပ်အလောင်းနှစ်လောင်းကိုတွေ့ရှိခဲ့တယ်လို့ဝိုင်းမော်ဒေသခံတွေကပြောကြပါတယ်။မနေ့ကမနက်9နာရီဝန်းကျင်မှာလမ်းသွားလမ်းလာပြည်သူတွေကတွေ့ခဲ့တာဖြစ်ပြီးမုံမြတ်လူမှုကူညီရေးအသင်းရဲ့အကူအညီနဲ့ဝိုင်းမော်ဆေးရုံကြီးမှာရှိတဲ့ရင်ခွဲရုံကိုပို့ထားပြီးဖြစ်ပါတယ်။အသက်ခံထားတဲ့အလောင်းတွေပေါ်မှာရှမ်းပြည်တရားစီရင်ရေးစာကတ်ထားပြီးဘသူဘဝဖြစ်တယ်ဆိုတာကိုတော့မသိရသေးပါဘူး။ဂျွန်လ30ရက်နေ့တုန်းကလည်းမြစ်ကနာမျိုး ACD ရက်ကွက်မှာရှမ်းနီတရားစီရင်ရေးစာကတ်ထားတဲ့ရုပ်အလောင်းနှစ်လောင်းတွေ့ရှိခဲ့ပါသေးတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်တန်တွဲမြို့ကနောက်ဆုံးလက်ကျန်တက်ရင်ငပလီမြို့အခြေဆိုင်ခလာရငါငါနဲ့မောင်တော်မြို့အခြေဆိုင်မကြီးချောင်းစခန်းတို့ကိုအရခတက်တော်အေအေကအပိသက်သိမ့်ပိုက်လိုက်ပြီးဖြစ်တယ်လို့သတင်းထုတ်ပြန်ပါတယ်နရင်ဂျရာအင်းမြခိုင်ကအသေးစိတ်ပြောပြထားပါတယ်ဒီအပိုင်းတွေအတွင်းအဓိကတိုက်ပွဲဖြစ်ပွားနေတဲ့နေရာတွေအထက်ကတန်ရွှင်းမြို့နယ်နဲ့မောင်တော်မြို့နယ်အတွင်းကစစ်ကောင်စီရဲ့တပ်စခန်းနှစ်ခုကိုအခုလိုထပ်မံတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့သိရပါတယ်။တန်ရွှင်းအခြေစိုက်ခလာရ55တပ်ရင်းကိုတော့ဇူလိုင်လ9ရက်နေ့မနက်9နာရီကျော်လောက်မှာ AA ကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာရန်သူစစ်အုံဆောင်ပစ္စည်းတွေနဲ့လက်နက်ခဲအများအပြားကိုသိမ်းဆီးရမိခဲ့တယ်လို့ဖော်ပြထားပါတယ်။တန်ရွှဲအခြေဆိုင်တပ်ရင်းတစ်ခုဖြစ်တဲ့ခမရ566ကိုဇွန်လ29ရက်နေ့မှာအလုံးစုံတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးထွပြေးလွတ်မြောက်နေတဲ့ရန်သူတွေစစ်ကူလာပေးတဲ့ရန်သူတွေနဲ့တန်ရွှဲမြို့အထက်မှာလက်ကျန်ရှိနေတဲ့စစ်ကောင်စီတပ်သားတွေဟာတန်ရွှဲမြို့နဲ့တန်ရွှဲမြို့အနီးဝန်းကျင်ကနေခုခံစစ်တွေဆင်းနေဖို့ပြင်ဆင်ထားတာကြောင့်တန်ရွှဲတမျိုးလုံးကိုအပိသက်တိုက်ခိုက်သိမ်းပိုက်ရရှိဖို့အတွက်တော့ထိုးစစ်တွေဆက်လက်ဆင်နွှဲနေတယ်လို့ဖော်ပြထားပါတယ်
နောက်ပြီးမောင်တော်နာခခ9ရဲ့အနိပတ်ဝင်ခြင်းကစခန်းတစ်ခုဖြစ်တဲ့မကြီးချောင်းနေရှာဆောင်တက်စခန်းကိုဇူလိုင်လ17ရက်နေ့မနက်9နာရီလောက်မှာအေးအေးကအပိတ်သက်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့တာဖြစ်ပါတယ်အဲ့ဒီတိုက်ပွဲအတွင်းမှာရန်သူအလောင်းလက်နက်ခေယံစစ်သုံးဆောင်ပစ္စည်းအများအပြားနဲ့အတူသုံးပန်းတရှို့ကိုလည်းလက်ရဖမ်းဆီးမိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဲ့ဒီမကြီးချောင်းစခန်းမှာစစ်ကောင်စီရဲ့စစ်တွေတာကာစလက်အောက်ခံခလာရာ263တပ်ရင်းနဲ့တခြားစစ်စခန်းတရှို့ကထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနေခြားဆောင်ရဲတွေပါဝင်နေတယ်လို့ဆိုပါတယ်နောက်ပြီးစစ်ကောင်စီတပ်သား30ကျော်လောက်ဟာဘင်္ဂလားဒေ့ရှ်နိုင်ငံဖက်ချန်းကိုစက်လေတရှိုးနဲ့အတူထွက်ပြေးသွားတယ်လို့လည်းသတင်းထုတ်ပြန်ချက်အရသိရပါတယ်ရှင်။အခုလိုစစ်ကောင်စီကတိုက်ပွဲတွေဖြစ်ပွားနေတဲ့ရခိုင်မြို့နယ်တွေအတွင်းမှာတပ်ရင်းတွေစခန်းတွေတစ်ခုပြီးတစ်ခုသိမ်းပိုက်ခံရမှုနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကအခုလိုပြောဆိုပါတယ်။ဆိုရခိုင်ပြည်နယ်တွေနဲ့လုံးမြောက်ရေးတိုက်ပွဲဟာအခုကနော်ပန်းနိုင်မှုမြင့်ကြရပါတဲ့ကြမ်းမီတွင်အဲ့ဒီအချင်းကြီးကိုရရှိတော့မယ်။မောင်နှောင်းဒေသအတွင်းစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်တပ်စခန်းတစ်ခုဖြစ်တဲ့နာခခ55မြို့သူကြီးစခန်းကိုအရခတက်တော် AA ကဆက်လက်ထိုးစစ်ဆင်တိုက်ခတ်လျက်ရှိနေရမှာစစ်ကောင်စီဘက်ကလည်းမောင်နှောင်းမြို့ကိုမဆုံးရှုံးရစေရည်အတွက်မောင်နှောင်းမြို့အတွင်းကနေပြီးခုခံစစ်ဆင်တွေဖို့ပြင်ဆင်နေတယ်လို့လည်းသတင်းဖော်ပြထားပါတယ်။ထိုင်းမြန်မာနယ်စပ်ဖျားသုံးစုမျိုးမှာတရုတ်နိုင်ငံသားတွေကလောင်ကစားဝိုင်းတွေကိုတွင်ကျဲစွာလုတ်ကင်နေပြီးတော့အဲ့ဒီလုပ်ငန်းထဲမှာလက်နက်ကင်တပ်ဖွဲ့တွေလည်းပူးပေါင်းပါဝင်နေပါတယ်။ဒီသတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ကတင်ဆက်ပေးထားပါတယ်။ Greenie Bee Mochi ဒေတာနဲ့မဲဆဲမြို့နယ်ဟာဝေးလံပြီးတွားရောက်ဖို့အတွက်လမ်းမဆက်သွယ်ရေးမလွယ်ကူတာကြောင့်အဲ့ဒီဒေတာဘက်မှာရှိတဲ့ကိုယ်ဆောင်မိခင်နဲ့၅နှစ်အောက်ကလေးငယ်တွေအတွက်ကျမရေဆောက်ရှောက်မှုပေးနိုင်မှုနဲ့အာဟာရမြတ်စွာရရှိနိုင်ဖို့အပိုင်းမှာထောက်ပံ့နိုင်တာမရှိနိုင်သေးဘူးလို့ Greenie ဘတ်ဆုပ်သားဖွားအသင်း KMS ဥက္ကဋ္ဌနော်လွေထုကပြောပါတယ်။ဒီမဲဆဲတို့မော်ချီတို့ကိုတော့ဆက်ပြီးတော့စူးစမ်းအောင်ပါပေါ့နော်။အဲ့မှာတော့ဆံမတွေလည်းရှိတယ်ပေါ့။ကြားတော့ကြားတယ်ဒါပေမဲ့အခြေဆက်မှုနဲ့အားနည်းတဲ့ခါလမ်းကြောင်းလည်းခက်ခဲတဲ့အတွက်အရင်မသွားနိုင်ဘူးပေါ့နော်။ Greenie ဘတ်ဆုပ်သားဖွားအသင်း KMS အနေနဲ့လက်ရှိလွိုက်ကောဒီမော့ဆိုဖရူဆိုမိုးပြဲဖေခုံစာရဲမြို့နယ်အတွင်းမှာအခြေခံကျန်းမာရေးဖြစ်တဲ့ကိုဝန်ဆောင်မိခေရီနဲ့ငါးနှစ်အောက်ကလေးငယ်တွေကိုကာကွယ်ဆေးထိုးနှံပေးတာလိုအပ်တဲ့အာဟာရနဲ့ကျန်းမာရေးပိုင်းဆိုင်ရာအကူအညီတွေလှုပ်ဆောင်ပေးနေတာဖြစ်ပါတယ် Greenie ဘတ်ဆုံတာဖွားများ KMS အဖွဲ့အစည်းကိုပြီးခဲ့တဲ့2022ခုနှစ်မှာစတင်ဖွဲ့စည်းခဲ့ပြီးလက်ရှိမှာတော့မြေပြေဆရာဆရာမ100ကျော်ရှိကစေခန့်အနေနဲ့28လုံးရှိတယ်လို့ဆိုပါတယ်။လက်ရှိမှာတော့အဖွဲ့အစည်းရေရှည်တည်တံ့နိုင်ဖို့ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေဆက်လက်လှုပ်ဆောင်သွားနိုင်ဖို့အတွက်အကူအညီလိုအပ်နေပါတယ်။ဟိုအလောက်တာတော့လုံနေရတယ်ဆရာမတို့လည်းအားလည်းနာတယ်ဒါပေမဲ့အဲကျမတို့မှလည်းအလောက်တိအမောက်များတဲ့ဟာတွေလည်းကျမတို့မရှာနိုင်ဘူးပေါ့နော်ဆက်သွယ်ကျမတို့ဆက်သွယ်အားနည်းတယ်ပေါ့အဲ့လိုလည်းပြောလို့ရတယ်ရှိတယ်ဆရာမတွေကအရောက်တရာရှိတယ်ဆိုပေမဲ့တချို့မြေပြင်မှာတကယ်မြေပြင်မှာလောက်တဲ့ဆရာမရှိတယ်တချို့ကဒီတိုင်းပဲ member အဖွဲ့ဝင်ထားတာရှိတယ်တချို့ကျတော့လဲဟိုတခြားအဖွဲ့ရဲ့ဒီလိုတခြား project တွေလာတာရှိတယ်ဆိုတော့အဖွဲ့မှာဝင်တာလည်းရှိတယ်ဒါပေမဲ့အဲ့လူတွေအားလုံးကကျမတို့ရဲ့ဆရာမတွေပဲ KMS ဆရာမတွေပဲပေါ့နော်ပြီးခဲ့တဲ့ဇွန်လပထမပတ်အတွင်းမှာလဲဒီမော့ဆိုပရိုဆိုနဲ့ဖေခုံမြို့နယ်အတွင်းကကိုဝန်ဆောင်မိခေ150ကျော်ကို Greenie Bee ချားကာလအုပ်ချုပ်ရေးကောင်စီ IEC ရဲ့လက်အောက်ကအမျိုးသမီးနဲ့ကလေးတငယ်ရေးရာဌာနနဲ့ KMS ပူးပေါင်းပြီးပထမဆုံးကြိမ်တပ်ပိုးကူညီမှုတွေပြုလုပ်ပေးခဲ့တယ်လို့ဆိုပါတယ်။လူဦးရေ3သိန်းနီးပါးစစ်ဘေးရှောင်နေရတဲ့ Greenie Bee မှာကိုဝန်ဆောင်မိခင်နဲ့ငါးနှစ်အောက်ကလေးငယ်တွေဟာအဖက်ဖက်ကကူညီပတ်ပိုးမှုတွေလိုအပ်နေတယ်လို့ဆိုထားပါတယ်။စေရေးပဋိပက္ခနယ်မြေတွေကပြည်သူလူထုတွေအတွက်လိုအပ်နေတဲ့အခြေခံကျန်းမာရေးစောင့်ရှောက်မှုတွေကိုအကူအညီပံ့ပိုးပေးဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ကနိုင်ငံတကာကိုတောင်းဆိုလိုက်ပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ပေးပါမယ်ရှင်။ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ BND ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနဲ့ကျန်းမာရေးဝန်ကြီးဌာနတို့ကဇူလိုင်10ရက်နေ့မှာပြုလုပ်ခဲ့တဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာ NUG ကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစုကတောင်းဆိုလိုက်တာဖြစ်ပါတယ်။ကျွန်တော်တို့လူတွေရဲ့ထိချုပ်နေတာတွေပုံမူကျပြန့်လာတယ်လို့စောင့်ရှောက်မှုတွေနဲ့ပူပေးနေရတယ်ဆိုတာနိုင်ငံတကာရောကပ္ပါရောအင်နာနီချင်းတွေသိစီပါတယ်။
တော်လည်းဤသုံးနှစ်ကျော်ကာလအတွင်းတော်လည်းရေးအားစုတွေကတိတ်ပိုက်ထိတ်ချုပ်နိုင်တဲ့နေမြီကပုံမှုကျက်ပြက်လာပြီးအဲ့ဒီနေမြီတွေထက်ကလူထုတွေအတွက်လိုအပ်နေတဲ့ကျန်းမာရေးဆောက်ရှောက်မှုတွေကိုလုံဆောင်နိုင်ဖို့နိုင်ငံတကာရဲ့အကူအညီကိုလိုအပ်နေတာဖြစ်တယ်လို့ထောက်ထားဆိုဝေစုကဆိုပါတယ် ဒီပဏိပခါဖြစ်ပွားနေတဲ့ဒေသမှာအန်ယူဂျီနဲ့တိုင်းဒေသတော်လည်းရေးအဖွဲ့အစည်းတွေကပြည်သူလူထုတွေအတွက်ကျန်းမာရေးဆောက်ရှောက်မှုပေးနိုင်ဖို့နိုင်ငံတကာရဲ့ကူညီပတ်ပို့မှုကိုရရှိနိုင်ဖို့အရေးတကြီးလိုအပ်နေတာဖြစ်တယ်လို့အန်ယူဂျီကပြောပါတယ် နိုင်ငံတကာရဲ့ထောက်ပံ့ကူညီမှုကိုတောင်းဆိုနေတဲ့အခြားတစ်ဖက်မှာပဏိပခါဖြစ်ပွားရာဒေသတွေထက်ကကလေးတွေအတွက်ကျန်းမာရေးဆောက်ရှောက်မှုကိုတောင်းဆိုရမှာတော့နိုင်ငံတကာအဖွဲ့အစည်းတွေရဲ့တုံ့ပြန်မှုအခြေအနေကိုထောက်ထားဆိုဝေစုကအခုလိုပြောပါတယ်ကျွန်တော်တို့ဟိုကြိုးစားပြီးတော့ဆွေးနွေးတာအချိန်မောင်းရတာဒီနေ့တော်ရုံတိုင်ရုံမဟုတ်လူကိုယ်တိုင်လည်းတွေ့ပြီးတော့ဆွေးနွေးတယ်အွန်လိုင်းန
တဲ့အဖွဲ့အစည်းတွေနဲ့အချိန်ပေါင်းများစွာဆွေးနွေးတာမှာမရဘူးမရတဲ့အတွက်ကျွန်တော်တို့ဟာကိုအားကိုကိုပြီးပြည်သူမှပြည်သူတို့ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ရဲ့ကိုမှရှိတဲ့ခုနရတဲ့ရဖို့ဝင်နဲ့ကျွန်တော်တို့ဝယ်ပြီးတော့ကာကွယ်စီထိုးရတာဖြစ်ပါတယ်NUG ကရရှိနေတဲ့ရန်ပုံငွေတွေထက်ကကျန်းမာရေးကဏ္ဍအတွက်တနိုင်ငံလုံးအတိုင်းအတာအနေနဲ့လစဉ်ဒေါ်လာတသိန်းခွဲရရှိနေပြီးပုံမှန်ကူညီမှုပေးနေတဲ့အဖွဲ့အစည်းတွေရှိပေမဲ့လည်းမြေပြင်မှာကျန်းမာရေးစောင့်ရှောက်မှုအကူအညီတွေကလိုအပ်နေသေးတယ်လို့ဒေါက်တာစောဝေစုကပြောပါတယ်ခရနီပြည်မော်ချီနဲ့မက်ဆက်ဒေတာဘက်ကကိုဝင်ဆောင်မိခင်နဲ့ငါးနှစ်အောက်ကလေးတွေအတွက်ကျန်းမာရေးစောင့်ရှောက်မှုတွေပေးဖို့လက်လန်းမမီသေးဘူးလို့ခရနီဘတ်ဆောင်တာဖွာအသင်း KMS ကပြောပါတယ်အသေးစိတ်ကိုတော့ကနရဝတီ Time ကမော်လင်းမြာကပြောပြထားပါတယ်ခရနီပြည်မော်ချီဒေတာနဲ့မက်ဆက်မြို့နယ်ဟာဝေးလံပြီးတွားရောက်ဖို့အတွက်လမ်းမဆက်သွယ်ရေးမလွယ်ကူတာကြောင့်အဲ့ဒီဒေတာဘက်မှာရှိတဲ့ကိုဝင်ဆောင်မိခင်နဲ့ငါးနှစ်အောက်ကလေးငယ်တွေအတွက်ကျမရေဆောက်ရှောက်မှုပေးနိုင်မှုနဲ့အာဟာရမြတ်စွာရရှိနိုင်ဖို့အပိုင်းမှာထောက်ပံ့နိုင်တာမရှိနိုင်သေးဘူးလို့ Greeny ဘတ်ဆုပ်သားဖွာအသင်း KMS ဥက္ကဋ္ဌနော်လွေထုကပြောပါတယ်ဒီမက်ဆဲတို့မော်ချီတို့ကိုတော့ဆက်ပြီးတော့စူးစမ်းအောင်ပါဘောနော်အမှတော့ဆံမလည်းရှိတယ်ပေါ့အကြားတော့ကြားတယ်ဒါပေမဲ့ချိန်ဆမှုနဲ့အားနေတဲ့ခါလမ်းကြောင်းလည်းခက်ခဲတဲ့အတွက်အရင်မသွားနိုင်ဘူးပေါ့နော် Greeny ဘတ်ဆုပ်သားဖွာအသင်း KMS အနေနဲ့လက်ရှိလွိုက်ကောဒီမော့ဆိုဖရူဆိုမိုးပြဲဖေခုံစရဲမြို့နယ်အတွင်းမှာအခြေခံကျန်းမာရေးဖြစ်တဲ့ကိုဝန်ဆောင်မိခင်တွေနဲ့ငါးနှစ်အောက်ကလေးငယ်တွေကိုကာကွယ်ဆေးထိုးနှံပေးတာလိုအပ်တဲ့အာဟာရနဲ့ကျန်းမာရေးပိုင်းဆိုင်ရာအကူအညီတွေလှောက်ဆောင်ပေးနေတာဖြစ်ပါတယ် Greeny ဘတ်ဆောင်သားဖွားများ KMS အဖွဲ့အစည်းကိုပြီးခဲ့တဲ့2022ခုနှစ်မှာစတင်ဖွဲ့စည်းခဲ့ပြီးလက်ရှိမှာတော့မြေပြေဆရာဆရာမ100ကျော်ရှိကစေခန့်အနေနဲ့28လုံးရှိတယ်လို့ဆိုပါတယ်လက်ရှိမှာတော့အဖွဲ့အစည်းရေရှည်တည်တံ့နိုင်ဖို့ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေဆက်လက်လှုပ်ဆောင်သွားနိုင်ဖို့အတွက်အကူအညီလိုအပ်နေပါတယ်ဟိုအလောက်တာတော့လုပ်နေရတယ်ဆရာမတို့လည်းအားလည်းနာတယ်ဒါပေမဲ့အဲကျမတို့မှလည်းအလောက်ထိအမောက်များတဲ့ဟာတွေလည်းကျမတို့မရှာနိုင်ဘူးပေါ့နော်ဆက်သွယ်ကျမတို့ဆက်သွယ်အားနည်းတယ်ပေါ့အဲ့လိုလည်းပြောလို့ရတယ်ရှိတယ်ဆရာမတွေကအရောက်တရာရှိတယ်ဆိုပေမဲ့တချို့မြေပြင်မှာတကယ်မြေပြင်မှာလောက်တဲ့ဆရာမရှိတယ်တချို့ကဒီတိုင်းပဲ member အဖွဲ့ဝင်ထားတာရှိတယ်တချို့ကျတော့လဲဟိုတခြားအဖွဲ့ရဲ့ဒီလိုတခြား project တွေလာတာရှိတယ်ဆိုတော့အဖွဲ့မှာဝင်တာလည်းရှိတယ်ဒါပေမဲ့အဲ့လူတွေအားလုံးကကျမတို့ရဲ့ဆရာမတွေပဲ KMS ဆရာမတွေပဲပေါ့နော်ပြီးခဲ့တဲ့ဇွန်လလပထမပတ်အတွင်းမှာလဲဒီမော့ဆိုပရိုဆိုနဲ့ဖေခုံမြို့နယ်အတွင်းကကိုဝန်ဆောင်မိခေ150ကျော်ကို Greeny ပြည်ချားကာလအုပ်ချုပ်ရေးကောင်စီ IEC ရဲ့လက်အောက်ကအမျိုးသမီးနဲ့ကလေးတငယ်ရေးရာဌာနနဲ့ KMS ပူးပေါင်းပြီးပထမဆုံးကြိမ်ပတ်ပိုးကူညီမှုတွေပြုလုပ်ပေးခဲ့တယ်လို့ဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်